Allora. Si amava in più. Ma la chiamavo molto, ma questo. Cioè lei ha regnato scioglietta da me, sia mai il ministro, perché a me non piace quanti piedi superiata. Ne ha che prima, tu stai scontri, perché pure, che lì ne va con te qua, passare, piangolo so me, piace proprio di me lui, si può ieri, fino arriva in qua, quando sai che è regnato, non piace ma, lui tu piace, siamo a piare come bene due, cioè Gesù lo vuoi ci siamo a piccolo tema, ci vanno in pavarello, che ne ho anche fatto stare scuro, siamo a mungina, a ma porta una famina, tu mi do, per se ne sei una che io ti vedi in manina, a ma per, a ma per in stare scuro, che siamo a lunga, Gesù sceme, che ha di lunga lì, si cala ma lunga lì, si convence a me, siamo a lunga lì, ก็ที่ได้บาดาเปลี่ยนเป็นของมันค่ะผมจิ๊กพักษาสะเพียนหม้อจิ๊กบาดาเปลี่ยนเสียงพ่อเสียงเป็นสองจิ๊กความสนุกนะกอลบ้าก็ของพ่อเองของพ่อดีนะโซบ้าก็เอ็กซ์เกียร์เต้นก็กอลบ้าก็เทียบอีเกียร์เต้นนะลองเต้นให้พี่น้าก็มาดูแลจริงจิ๊กหม้อเกี่ยวกับนี้ฮาเลลูยาฮาเลลูยาต่อไปมันจะนานมากเลย ก็ลบบ้าที่ป่าส้มของแม่เสด็จมองก็ลบบ้าที่เด่นที่เด่นชิ้นเดียวส่งนี้แกต้องส่งนี้บ้างแกต้องดูนี่องค์มีเรียนส่งไว้เลย ถ้าห้ามมันสิไม่ใช่ชุดนี้กำลังจะมาเสียบ้าก็เสียมาเผาก็เสียมาจับลิงแล้วก็พี่มีแต่ปลาแต่หนาวแต่ตื่นเต้นก็ต้องยังพูดมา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 
ส่งวิโรจน์มาที่ด้วยเช่นนี้นั่นเข้ามาเราส่งวิโรจน์เป็นงานไหนก็เจริญนะส่งวิโรจน์มาเพื่อจะส่งวิโรจน์นะเราจะเจริญเราก็ชิมมาเลยทีนี้เช่นนี้เนี่ยเสียชีวิตก็เป็นอารมณ์ชีก็เป็นอารมณ์คุโรทุเรศสุดเลยส่วนด้วยเช่นนี้เราเป็นคาเฟ่ที่อาศัยน้ำมันรถไฟของชิมาซีใช่ไหมใช่ไหมที่เช่นเดียวกันของชิมาเน่ปาเลสโร่ปาลามาเตียนุสโร่อาลุนโร่น้าเล่เล่โรจิเออาลุนโรจิเด็กขามะลุงเงยลุงเงียเสียปามาสาอาลุนลุงเงยเสียโจเต็ดดูเช่นนี้เออฉันมาดูมาสิฉันเรียนดูมาสิงานไหนเดียวสิวิ่งนี่วิ่งสักชิ้นหนึ่งเพราะฉะนั้นสิโรอุบัติเหตุกางจีอาสิชิ้นหนึ่งที่อุบัติเหตุกางจีอาสิชิ้นหนึ่งทุกวันจะวิ่งสักหนึ่งไอ้เจ้าข้าเนี่ยวิ่งสักชิ้นหนึ่งเจ้าฉันทำให้เป็นไปมาสิวิ่งไปอะไรเช่นสิโรคุชิมาเนี่ยมาเซมาฮาวส์นี่วิ่งเนี่ยลีน่าชิ้นเปล่าเลยนะอันนี้อุปเชื่อเราไม่รู้จริงหรือแต่กูรอแม่มาตุ๊กอยู่ตาเลยตุ๊กยาเลยตาแม่นี่แม่ตุ๊กยาเลยพี่บอกทุกทะพี่อ้าโอเสียงครูอ่ะหาวก็เสียงหาวก็ส่งนี้ที่เป็นแล้วส่งโนไม่รู้จักกูยังบ่ส่วนชื่อตามาตุ๊กตัวเล็กๆนะนี่ไม่เป็นไรมั้ยชื่อตามาตุ๊กตัวเล็กๆทําแจกซะล่ะอันนี้ตุ๊กไม่เสร็จไม่เสร็จกันนะไม่เสร็จกันหรอกตัวเปล่าเลยเสียที่ฝากเราเจอเจอเจอมาชิมเนี่ยก็มีแก่ห่าอะไรเนี่ย
နဲ့ဝေငါသတိခံတရားပေါ်ချိမှတ်ဖို့ပြဿနာခရရဲ့အတွက်ကြောင့်တရားခင်သည်အယံခတ်တယ်တန်နေရဲဆိုတာမြင်ပါထင်ထင်မြင်ပြရမှာဟာလေလုယာကျားရှင်နာမတော်သာဝေပုံချိပါစေကျားရှင်ကိုအကနဲ့အရင်သူရဲ့သူတို့အဖွဲ့လို့နော်စာနေစုမှာတက်တယ်တက်လို့ကြောင်းသူချင်းစာနေစုတက်တယ်နောက်ပိုင်းတော့အရင်ချီလို့ပွားပွားပွားလုပ်နေတယ်နော်ပို့လိုက်ရတယ်လူငယ်ထဲရောက်သွားရင်အကနဲ့ဗျာဒိတ်ဟာကောင်းချီးပေးတဲ့လူငယ်များများစွာကိုအကနဲ့ဥဆောင်လို့တော့ပြောင်းနေတဲ့အတွက်ပါဝင်တယ်ဒီနေ့လည်းဒီရောက်လာတဲ့အခါမှာဒီအသိတော်မှာလူငယ်ခဏမှာပါဝင်ပြီးတော့မှအစီခံနေဆိုကြားရလို့ညီတွေ့ရလို့အထူးပဲပြောင်းရတာမှတော့ရှိမှာပါလေလို့ဖြားရှင်းတာလို့ပြတဲ့တော့ဒီပါစေပြီးတော့ဒီမှာယုံကြည်မှုမိတ်မောင်းဆွေမောင်းနေရဲ့နော်ပြန်လည်းတွေ့ရတဲ့အတွက်ကြောင့်အထူးပဲဝမ်းသာတယ်သူပဲဝမ်းမြောက်တယ်သူတစ်ပြင်းဟာရဲ့အမတ်နှုံဆိုတဲ့နော်တကယ်ချုံပေါ်လမ်းပါတဲ့တမီးတယောက်ဖြစ်တဲ့ဒီနေ့ကျန်တဲ့ခင်နာသူ့ကိုကောင်းချီးပေးတယ်ခင်မွန်းတယ်လို့ကျန်တဲ့ခင်ကကောင်းချီးပေးနေတာတွေ့ရတယ်ကျန်တဲ့နာမကိုချီးမွမ်းပါတဲ့သူချင်းစနေစုမှာပင်စားတယ်လို့ကျားရလို့သူပဲခုံရှိတယ်နော်ဟာကလည်းခုံရှိမှာစနေစုမတည်ဘူးနော်အေးအေးစစ်စစ်ပဲနေတယ်သူကအမေဒီနေ့ကျားခင်ကအခုလုံးတဲ့တဲ့မှာဒီမှာပါဝင်လာလို့တွေ့ရလို့ကျွန်မအာတပည့်တွေလည်းတွေ့ရတယ်ဒီနေ့အဆူတော့ဆူသွားတဲ့ဘုံနုံအားအဲ့ဒါလည်းတွေ့ရတယ်ငုံငယ်လေးခရေကဆန်းဆူတက်ခဲ့တာလည်းတွေ့ရတယ်ပြီးတော့ဒီနေ့ worship leader ကဦးဆောင်သွားတဲ့အဲဆုံဆုံးဟာလမ်းတော့မဲတော့အမပြေတော့ဒါမဲ့သူကကျွန်မကိုမှတ်ပြီးနော်ဆရာမကိုယ်ရင်းနေချစ်ပေးခဲ့တာလို့ပြောတယ်အာခဏပါကျော်လေးကလူတွေမသိဘူးလူရကျော်လေးတည်တယ်။ဘာလို့ပြောတာ။တကယ်ကဘာလို့ပြောလို့လဲနော်။ဆောင်ပြရဲ့စစ်စစ်လို့ချစ်မနဲ့တည်တင်းတော့ကိုရောက်ရှိလာတဲ့ကမှဆရာကညီတို့တည်အောင်ဆရာကအရင်နဲ့အာ next ဆောင်နဲ့ကျွန်တော်ကိုနေရာပေးတဲ့မှာမှာတော့ဒီနေ့ညီအောင်ဆရာတော့ဝင်နာမဲ့အချိန်ချစ်ကောင်းချင်တယ်ကျွန်တော်ကိုအချိန်ပေးလို့အထူးပဲဆက်စပ်ပြပါတယ်လို့ထပ်လာပြောပါလို့ချင်ပါတယ်ဆိုတော့ကျွန်မရဲ့ intro ကရမ်းရမ်းသွားပြီအားလုံးပဲစာစာလေးချင်တယ်စာပါဘူးထောင်ဖက်ပြပါလားဒါမပါပါဘူးထောင်ဖက်ဆိုတာသိလားဒီနားနဲ့ထောင်တယ်ဒီနားနဲ့ထွက်တာဖြစ်ပါလေ။ဒါကြောင့်ဒီကနေ့စစ်တပ်ကြီးရဲ့
ဲ့သူကဖြစ်တဲ့အတွက်ကြောင့်စစ်တပ်ထဲမှာတန်ရာရတဲ့လူမျက်များစွာရှိတာဖြစ်တယ်။ဆိုတော့ဒီစစ်တပ်ကြီးထဲမှာမှနော်ခရစ်တော်ကဗာလဲဘယ်နေရာမှာနေရရှိလဲဆိုရင်ဆရာဝန်နေရာမှာနေရရှိတယ်။နော်စစ်တပ်ကြီးထဲမှာချုပ်ကန်ထားတဲ့နော်ဟိုဘယ်လိုပြောမလဲကောင်းစာနော်စစ်တပ်ထဲမှာဆိုရင်အရှက်ကိုချိပူမှုပေါ့နော်။မစစ်ပုံမှုကတော့ဘယ်လိုလဲဖြစ်ရလဲဆိုရင်အတင်းတော်ကစစ်တပ်ချင်းနဲ့တူတယ်လို့ဖျားသိမ်ခိုင်းတဲ့ခါဖြစ်တဲ့အတွက်ကြောင့်စစ်ပုံမှုကြီးရတော့ခရစ်တော်ပဲဖြစ်ဖို့ဖြစ်တယ်။အာမင်။ဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာယေရှုခရစ်တော်ကပါကျွန်တော်ရဲ့စစ်ပုံချုပ်နေမှာထားဖို့ရတဲ့အတွက်ပဲဝေမျှခြင်းနဲ့ဒါကြောင့်ကျွန်တော်အတင်းတော်ထဲမှာနော်တန်ရာရတဲ့အရာတွေလည်းရှိပါရှိတယ်။ဒီနေ့ဖျားသခင်ကအဲ့ဒီတန်ရာရတဲ့အရာတွေကိုပြုစုစေကူတပ်ဖို့ရတဲ့ကျွန်တော်တို့ကိုစစ်တူနာဖြစ်နေမှာထားလို့ဖြစ်တယ်။တချို့သောသူတွေကိုတူနာဖြစ်နေမှာထားရဲ၊တချို့သောသူတွေကိုဆရာဝန်နေမှာထားရဲ၊တချို့သောသူတွေကိုဘာဖြစ်လဲ။နော်။ဟိုစေပေးတဲ့နာနော်ကျွန်တော်တို့ကိုထားတာဖြစ်တယ်။ဒါကြောင့်တစ်ခါအခါကျွန်တော်တို့အထဲထဲမှာတန်ရာရတဲ့လူကိုမကူတတ်ချင်ပါနဲ့ထူလဲဆိုရင်တန်ရာရတဲ့လူကိုမကူတတ်ချင်သူ့ကိုအေးစင်တာနဲ့ထူကျွန်တော်တို့မြန်မာပြည်မှာဆိုရင်မြန်မာပြည်သူပြည်သားတွေဖြစ်တဲ့အတွက်ကြောင့်တင်ပါဖြစ်တယ်။တချို့စေကန်းတွေမှာတော့ကျွန်မတာအမွန်မွေးအဲ့ဒီစေရုံကဘာမှမပြည့်စုံတဲ့အခါမှာမတည်တဲ့လူလာတွေအများကြီးတည်ရတယ်။ဟောစေရုံတစ်ခုဖြစ်လာပြီဆိုရင်စေကုသမှုလိုအပ်တယ်စေကုသမှုလိုတဲ့အခါမှာဖြစ်စကရိယာလိုအပ်တယ်ဖြစ်စကရိယာကလုံးလုံးတဲ့အခါမှာတန်ရာရတဲ့လူနာတွေကပါပဲလေမတင်တဲ့ဘန်းနဲ့တင်ရတဲ့လူနာတွေအများကြီးရှိတယ်။ဒီနေ့ကျမတို့အတင်းတော်ထဲမှာတန်ရာရတဲ့လူရှိအောင်ရှိမယ်။ဒီနေ့ကျမတို့ကစေတုတ္တဖျားခဲ့လို့ရှိတယ်။အာမင်။ဆိုတော့ဒီနေ့ကျမတို့ဖျားခဲ့လို့စေတုတ္တဖို့လိုအပ်တယ်။နောက်ကျမတို့ဆက်ပြီးတော့မှချစ်တဲ့အခါမှာဘာတွေ့ရလဲဆိုရင်ရာဟုခန်းချင်းလေးတဲ့အမေကဆက်တဲ့နဲ့စနေယောဂအန်ကြီးရှိတယ်တဲ့။နော်ကျမတို့တွေ့ရတယ်။နော်အဲ့ဒါတော့ကျမမဖတ်တော့ဘူး။ပြီးသွားမှဖြစ်တယ်။လူကခန်းကြီး30နော်30နဲ့30နဲ့ကိုကျမဖတ်ချင်တယ်။ရှင်လူကပြင်ငယ်ခန်းကြီး30အခန်းငယ်30နဲ့30နဲ့ရှင်လူကပြင်ငယ်အခန်းကြီး30တစ်ချက်ကျမတို့ကြည့်ရအောင်ရှင်လူကပြင်ငယ်အခန်းကြီး30အခန်းငယ်30ယေရှုကလူတယောက်ယေရုရှလင်မြို့မှာယေရီကောမြို့သို့သွားရပြီဓမြကိပြစ်ချင်တယ်ဓမြတို့ဒီထိုသူ၏အဝတ်ကိုချွတ်၍နာကျင်စွာရှက်ခဲ့ခြင်းမှာတေလူမတတ်ရှိသောအခါပြစ်ထား၍သွားကြ၏ထိုလောင်းတို့ရစ်ပွားဤတယောက်ကိုအမှတ်အမဲ့သွား၍ထိုလူနာကိုမြင်နေလွဲသွား၍လွဲရှာ၍သွားနေ၏ထိုနည်းတူလေဝိလူတယောက်ဒီထိုအရာကိုရောက်သောအခါလာ၍ချစ်မြင်လေလွဲရှောင်ပြီးသွားလေ။ရှမာရိလူတယောက်ဒီခရီးသွားရတယ်။ထိုလူနာရှိရာကိုရောက်ပြီးမြင်သောအခါဂယုနာဆက်ရှိပြီးနှင့်ချင်းကပ်၍သူ၏အနာများကိုစင်ကြီးစပြည့်ထက်ရဲ့အဝတ်နှင့်စည်းပြီးနှင့်မိမိသရက်ဆံပေါ်မှတင်၍ဇယတစ်ခုကိုဆောင်းသွားပြုစုလေ။နတ်ခြင်းနေ့၌ဆက်သွားသောအခါဒေနာရိနှစ်ပြားကိုထုတ်ပြီးဇယရှင်အားပေးပြီးလေထိုသူကိုကြည့်ရှုပြုစုပါကုန်ကညာဥနာပြန်လာတော့ခါစပေးနေဘူးဆိုရင်တင်းတယ်အပေလို့ချင်တယ်အာမင်ဒီကနေ့ယေရှုခရစ်တော်ကကျမတို့ကိုနော်တန်ရာရတဲ့လူတွေကိုကျမတို့စီမှာပေးအပ်တဲ့အချိန်မှာကျမတို့တွေ့မြင်စေတဲ့အခါကျမတို့ဘယ်လိုအဲ့ဒီတန်ရာများတဲ့လူနာတွေကိုဘယ်လိုကြည့်ရှုပြုစုမလဲဆိုတော့ဒီမှာရှင်ယေရှုခရစ်တော်ကနော်ပြောတယ်ယေရုရှလင်မြို့ကနေယေရီကိုဘက်ကိုသွားတဲ့လမ်းမှာဓမြတဲ့တိုက်ဓမြတဲ့ချင်းခံရတဲ့လူတယောက်နော်တေလူယောဘဖြစ်ထားချင်းခံရတဲ့လူတယောက်ဒီနေ့ကျမတို့ရဲ့အောက်ရင်းချင်းကျမတို့ရဲ့မိသားစုကျမတို့ရဲ့အသင်းတော်ထဲမှာထိုကဲ့သို့သောဝိညာဉ်ရေးရာမှာတေလူမတတ်တန်ရာရတဲ့လူအချို့ကိုကျမတို့မြင်တဲ့အခါမှာကျမတို့လွဲရှောင်တော့သူဖြစ်မှာဒီနေ့ဒီဝိကဲ့သို့ရှင်းပြောခဲ့တဲ့နော်ကျမတို့လွဲရှောင်သွားပြန်အတွက်ဘုရားခင်ကိုရှိဖို့တဲ့နော်ယေရှုခရစ်တော်ကပြောလေရှမာရိကဲ့သို့သောသူကိုကျမတို့ကိုနော်အသက်တာအသက်ရှင်ဖို့ရတဲ့ရှမာရိလူကအဲ့ဒီလူနာကိုတွေ့တဲ့အခါမှာသူ့ရဲ့လူမျိုးလည်းမဟုတ်ဘူးနော်သူ့ရဲ့လူမျိုးလည်းမဟုတ်ဘူးသူသိတဲ့လူလည်း
ေးဇူးပြုခြင်းနဲ့ဒီကနေ့ယေရှုခရစ်တော်လိုခြင်းနဲ့နှလုံးသားသဘောထားကရှမာရိရဲ့တော်တော်ကဖြစ်တယ်။ဒီနေ့လေဝိလူမှာသူရဲ့အချက်ကိုထိခိုက်မှာဆိုလို့တန်ရန်ရတဲ့လူနာကိုချော်သွားတယ်။ရစ်ပေါ်ရလေသူရဲ့အချက်ဟိုမှာလုပ်ရမယ့်အရေးကြီးဆုံးသောအရာကိုရှိရတဲ့ကြောင့်ဒီလူနာကိုထားခဲ့မှာတယောက်တော့ချစ်မှာပါဆိုတော့မှထွက်သွားတယ်။ဒီကနေ့ကျွန်တော်တို့မှာလည်းဖြစ်ဖြစ်တဲ့သူရောက်တိုင်းကိုကျွန်တော်တို့မှာတော့မှတ်လို့ွားဖို့ရတဲ့ယေရှုခရစ်တော်ကဒီနောက်ဘက်ကိုမပြောထားဖြစ်တယ်။တကယ်တမန်တော်ကရှမာရိရဲ့သူ့တော်နှလုံးသား။ရှမာရိဒီတယောက်ကလည်းအဲ့ဒီလူနာကိုတွေ့တဲ့အခါမှာပါလို့လေမလွန်သွားခဲ့တဲ့အဲ့ဒီလူနာရဲ့အနာကိုအရင်ဆုံးစေချောရဲဆိုတော့တွေ့တယ်။တကယ်တမန်တော်ကထိခဲ့ပေါ်သက်ဆိုင်တဲ့သူတွေရဲ့အနာကိုတော့ကျွန်တော်တို့ကစေချောပေးဖို့လိုတယ်။ဘာနဲ့စေချောလဲ။နောက်တော့ဘတ်တော်နဲ့ကျွန်တော်တို့စေချောတော့ခေါ်ပါပြီလို့လေ။တခါတော့ကျွန်တော်တို့အဲ့ဒီလူနာကိုစေချောတဲ့အစားတော့ပါလေအစစ်ကြီးကိုကျွန်တော်တို့ခြံလိုက်ရတဲ့အဖြစ်ရှိတယ်။ဒီကနေ့ရှမာရိလူဟာဘာလို့လဲဆိုတော့အဲ့ဒီလူနာရဲ့တန်ညာကိုအကောင်းစေချောတတ်စင်ပြီးတော့မှလေသူရဲ့နေပေါ်မှာတည်တယ်။အဲ့လိုပါဆိုတော့ဆရာမဂျက်ဖီကကျွန်တော်တို့အမှုတော်ဆောင်ရဲ့ရောက်တဲ့လူတိုင်းသူရဲ့ကာအားနဲ့လိုက်ဖို့ပေးတယ်။ဒီကနေ့မင်းဆိုတဲ့နေရာမှာနော်အဲ့အရာတစ်ခုခုဖြစ်အောင်ဖြစ်တယ်။ဒီနေ့အဲ့ဒီအရာကိုအတော်ကြီးချင်းဟာလူနာကိုဘာဖြစ်လဲ။ယင်းပေါ်မှာတင်းလို့ဖြစ်တယ်။အာမင်။အဲ့ဒီအတွက်ဘုရားကတင်းကိုအတော်ကြီးချင်းအောင်ဖြစ်တယ်။ရှမာရိလူဟာသူ့ရဲ့ဒီလူနာကိုသူ့ရဲ့ယင်းပေါ်မှာတင်းအောင်ကောင်းလို့ဆရာကကိုခေါ်သွားပြီးတော့မှဆရာကကောင်းလို့ဆိုတာထင်တယ်။ဒီနေ့နာနေတဲ့တန်ရာရတဲ့ကျွန်တော်တို့သူတွေကိုကျွန်တော်ကမှခေါ်သွားရမယ်အသေးတော်မှခေါ်လာရမယ်အသေးတော်မှလည်းစီးခုတရားတခါတည်းအသေးတော်ရောက်လာဘုရားနဲ့ကိုဝေးသွားတာများရှိတယ်နော်ကျွန်တော်ဆင်းမခုကိုဘာဖြစ်လဲဆင်းမခုပဲနဲ့မိုးရေပဲထိုးပစ်လိုက်တာနော်မိုးရေပဲထိုးပစ်လိုက်တော့တန်တာကမသက်ပါဘူးနောက်ဆုံးသိသွားတယ်ကျွန်တော်ကျွန်မဒီအားလုံးနဲ့တိပါပါဒီမဟာသမဂန္ဒီနော်သူကပြောလဲဆိုရင်ခရိယန်တွေကနဲ့တမန်ကျမ်းစာရန်ကောင်းနေတယ်ခရစ်တော်အားလည်းရှမ်းကောင်းနေတယ်ဒါပေမဲ့ခရိယန်တွေမကောင်းဘူးလေဒီချိန်မှာတရားမှမပါလို့ကျေးဇူးတော်ကိုရှင်းပါပါအာမင်အာမင်ဆိုတော့ဒီနေ့မဟာသမဂန္ဒီကခရိယန်မကောင်းတဲ့အတွက်ကြောင့်ဖြစ်လေခရစ်တော်ကိုယဉ်ပြဒီနေ့ကျွန်တော်ရဲ့အသက်ကကျွန်တော်တို့ရှိတဲ့အခါမှာဖခင်ကိုမြင်မှုများလို့ရှိရတယ်။အာမင်။ဆရာတော်ကိုရှိတဲ့အခါမှာဖခင်ကိုလူတွေကမြင်မှုများလို့ရှိရတယ်။အာမင်။ဆရာတော်ကျွန်တော်ကိုရှိတဲ့အခါမှာဖခင်ကငါ့ကိုဖခင်ရဲ့ဆောင်မြင်မှုများကိုရှိရတယ်။ကျွန်တော်တို့တရားစီတိုင်းအသက်တာကိုလူတွေမြင်တဲ့အခါမှာဒဏ်ရာကိုတတ်တာလို့အသက်ရှင်ခြင်းကိုရောင်းရတဲ့သိဖို့ဖခင်ကကြွေးကောက်ထားဖြစ်တယ်။ဟာလေလုယာဒါကြောင့်ဒီနေ့ကျမတို့စေရုံပြတ်ပြုတ်ရလို့လေတခါအသိတော်ချင်းကိုခိုင်းနိုင်ထားတယ်နော်စေရုံကထိုင်နေရတဲ့လူကိုကုသတဲ့နေရာဆိုစေရုံချင်းတဲ့လူလို့ကျမတို့ထပ်ပြီးတော့ခိုင်းနိုင်ခြင်းစေရုံဆိုတာနာတဲ့လူတွေအားလုံးရဲ့စေယောဂကိုကုသပေးတယ်ဒါကတချို့စေရုံများပါဖြစ်တယ်ဒီလားယောဂကိုမကုဘူးဗါလဲမက်ဒီကယ်လောက်တာလေဟိုစမ်းတတ်တာနော်ဟောက်စာချင်းတွေကိုခေါ်ကစမ်းတတ်စမ်းတတ်စမ်းတတ်ဟိုနောက်ဆုံးယောဂဒီဝါရဒုက္ခာညာချင်းသူတို့မြန်မာပြည်မှာလည်းအများကြီးရှိတယ်ဆေးရုံဒီကနေ့အတင်းတော့ကျမတို့စံတပ်ပြီးတော့မှကိုင်းထွက်လို့တော့တည်တော်လို့ချစ်ဖို့ဖျားကောင်းလို့ပြောစီတချို့ကျမတို့နဲ့ထိတွေ့တဲ့အားလုံးကိုကျမတို့ကမလုပ်ရမယ်အချိန်မီကုသပေးလို့ရှိတယ်ဘယ်လိုလဲကုသမယ်ဆေးထည့်မလားနော်နေပေါ်တည်ပေးမလားဆရာပေါ်မှာတော်ထားပေးမလားဒီနေ့တအထဲမှာဖယားပေးထားတဲ့အစမ်းအစနဲ့တဏှာရတဲ့လူတွေကိုကုသဖို့ဘုရားသခင်ကတင့်လက်ထဲမှာထားထားတဲ့အရာဖြစ်တယ်။ဘုရားပြတ်ချင်လို့အတော်တော့ခံလို့ရှမာရိဟာရှမာရိဟာသူ့ရဲ့ယံသူသူ့ရဲ့နောယံသူမမြင်ဘူး။အမိုက်ကိုဘုမမဟုတ်တာငါတို့မနေထားတယ်။ငါတို့ကိုရှိတယ်လို့တော့မထင်နဲ့ချင်းဘူး။နဲအောင်လဲသိတယ်သူ့ရဲ့လူမျိုးလာခဲ့မှာပဲလို့ပြစ်ချတဲ့တို့တော့တစ်ထားလို့ရပါတယ်ဒါပေမဲ့ပါဖြစ်တယ်တို့အဲ့လိုမျိုးမဖြစ်
个呢，怎么会死呢？怎么会死呢？我阿爷弄啥个？真那些钱弄咯，但那个因素，谁不要嘛？谁能不要？这个钱嘛咯，阿得打钱嘛，这卡卡里阿得搞钱嘛，老不累的，哎呀，人家就是。这个路白虎股票跌卡嘛，没跌跌卡嘛，夸大一把跌。阿得搞嘞。哎，夸大嘞，夸大嘞，卡嘛，阿大一把夸嘞。然后又给我要求价格是
လို့เนาะကျွန်တော်တို့တာဝန်ထားတယ်ကျွန်တော်တို့တာဝန်ထားတယ်ဆိုတော့ကျန်ကုန်ပြုတ်သွားတဲ့သူတွေကိုတော့ဖြစ်စည်းမှာပေါ့အာတခုမှာတော့ဆရာတွေကပြေးပါဆရာတွေကပြေးပါအာတော့လည်းကပြေးပါညာတွေကပြေးပါဟုတ်ပြီထားလဲစည်းနဲ့တတ်ထားတယ်ဟောတူကပါဝယ်ခိုင်းတယ်တူကပါဝယ်ခိုင်းကျွန်တော်လည်းဒီနေ့ US ပေါ်လာတဲ့အခါမှာအိုးကျမကျန်နေထည့်ပေးလိုက်တယ်တော့ဘာပါဆိုကျွန်တော်နာမည်နဲ့ရေးထားတယ်အစ်မနာမည်နဲ့ရေးထားရေးထားပြီးတော့မောင်ချမတကယ်ယူလာမဲ့လက်စင်ချုပ်ထားခဲ့ရတယ်။သူများပြတဲ့ဥစ္စာတွေအများကြီးတဲ့တော့ကျွန်တော်ပြည့်စုံတယ်မတည့်နိုင်တော့။ဆိုတော့အဲ့မှာအဲ့ဒီတားလို့တဲ့ကဘာလဲစင်ရင်ရေးလို့ရတဲ့တော့စင်မှာ။ညောင်ကတော့ကြည့်ရစင်ကြည့်တော့သူကကြာမှတော့ငယ်။ဟိုကမှလည်းဝင်လိုက်တယ်ဝဲဝဲတော့ခါရဲ့ပစ္စည်းစုံတော့ရှင်းတော့တယ်ဗျ။ชินาก็เลยทําโอ้เอ็งนี่น่าชื่นมาได้อย่างเป๊ะๆๆๆไปตัวอ้าวตุนยังชินะเนี่ยตุนมาแล้วโอ้ตะโอ้ชินๆเนี่ยเหวี่ยงแค่ไปไอ้ห่าตุนเนี่ยเกยงัดตางัดเหวี่ยงท้ายเนี่ยติสิปาล่ะโหเกยได้ไอ้ห่าตาลุกได้ตัวโอ้ถูกตาเลยอะเป็นมาได้ติสิไม่ตัวตุนยังเลยมาล่ะงั้นโอ้อะเป็นมาได้ติสิจนไม่ဒီနေ့ချက်တော်ပြပိုင်ကမှာညာကျွန်တော်ရင်းချင်ညာဖယားတကယ်ကလောကကိုဆင်လွတ်လိုက်တယ်ဘာလို့ရချက်နဲ့မှာလိုက်တယ်ကျွန်တော်မမေ့ဖို့ရင်းချင်ကျွန်တော်ဘာလို့လဲအလှရှုပ်တယ်လူငယ်တွေဆိုပညာရေးနဲ့လားငွေရေးချင်းနဲ့လားလူမှုရေးလားသားသမီးရေးလားကျောင်းသားရေးလားကျောင်းပညာရေးကျွန်တော်ဘာလို့ရှုပ်လို့ယူနေရတယ်ဘာမှလားဘာမှမရှိဘူးရှုပ်ရတယ်တနေ့ကျွန်တော်အဖေစီကိုပြန်ရအောင်ဖြစ်တယ်အဖေကငါ့သားပါပါလာလေငါခိုင်းတဲ့ငါခိုင်းတဲ့အလုပ်ကိုလုပ်ခဲ့တာလားလို့မေးတဲ့အခါကျွန်တော်တို့ဖြစ်နေကိုရောက်တဲ့ဖျားကောင်းပေးပါစေ။အာမင်။ဒီနေ့ဖျားသခင်မာတဲ့အရာတော့ပါလေ။နာနေတဲ့လူတွေချမ်းသာဖို့ရှင်အောင်ရှင်းထားရတဲ့လူတွေလွတ်ရဖို့တမာတရားကိုသိဖို့ကဲတင်ခြင်းရဖို့ဖျားသခင်ရဲ့အလိုတော်ဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီနေ့ကျွန်တော်တို့ US ကိုလာရခြင်းကြောင့်ညမာပြည်မှာနေရခြင်းကြောင့်ပတ်မှတ်လေ။ကျွန်တော်ကိုယ်အလုံးနဲ့ကိုယ့်ရဲ့မိသားစုရှိတဲ့အရာတွေနဲ့အလုံးရှုပ်ပြီးတော့မှဖယားခင်စီကိုရှောင်သွားတဲ့အခါဖယားခင်ဆိုရဲကျွန်တော်ရဲ့အဖေကငါမာတဲ့အရာပါလာလို့မေးတဲ့အချိန်တော့ဖြစ်တယ်။ဒီနေ့ကျွန်တော်လူငယ်တွေလူငယ်ဖြစ်ပါသေးတယ်အိမ်ထောင်ချမှဖယားလုပ်လို့အိမ်ထောင်ရရဲအာအိမ်ထောင်ချပြီနော်လက်စစ်တော့သူတို့လုပ်ပါစေဒီနေ့လူငယ်မဆိုင်ဘူးလူငယ်မဆိုင်ဘူးလူကြီးမဆိုင်ဘူးတင်းကိုတင်းအဖြစ်မာတဲ့အရာကိုပါမှာဖို့ပဲရည်ရည်အာမင်တခြားဒီနေ့ကျွန်တော်တို့လောကမှာအသက်ရှင်တာကဘာအတွက်လဲအချင်းပုံနေရလဲတခါခါငါကျွန်မတို့ကကမိုးပေါ်ဆန်ဖြစ်တဲ့အခါကျကျွန်မစဉ်းစားတယ်ငါဘာအတွက်အချင်းပုံနေရလဲတကယ်ကျွန်မတင်ဖို့ဖြစ်တာအရင်ကဖက်စင်းဖက်စံကလက်လျှော့လိုက်တင်းလေနော်ဆရာဦးရဲ့စကားကရက်ခွာရဆရာကောင်းတယ်သိနေတယ်เนาะဆင်းအခုပဲလေအဲ့ဒီလူကကိုဆင်းအခုပဲလေဗာတည်းကြီးလိုက်တာနဲ့သိနေတယ်เนาะဒါဆိုဒီနေ့ကျွန်တော်တို့လူနာရရောက်လာတဲ့အခါမှာနာနေတဲ့လူတွေသူတို့ရေးရမှာနာမချမ်းရှိတဲ့လူတွေဒီလူကတော့ဘယ်တော့မှကြောင်းမဲမအောင်ဘူးဆိုတဲ့လူတွေเนาะဒီလူကတော့ဘယ်တော့မှကြောင်းမဲမအောင်ဘူးဘယ်တော့မှလူအောင်မဟုတ်ဘူးကျွန်တော်တို့တတ်မှတ်ပြရအတွက်ရည်ရည်ချင်းခက်ချင်တာကျွန်တော်ကျမတို့ကဦးနဲ့အရင်ကဖက်စစ်တာအကုန်လုံးဖက်ကျမဖက်စစ်ချက်တော့ဒီအစိတ်ချက်ပါသူရဲ့ရေကိုစိတ်ကိုညာချက်ချက်ပါမရှင်ဘူးအခုချက်ချင်းတော့ပြေသွားနေနော်အဲ့ခါမှကျွန်တော်အဲ့ဒီစကားကိုကြားတဲ့ခါမှကျွန်တော်ကတော့ဖြားသခင်မစင်စားရဟုတ်တယ်ကျွန်မလုံးလုံးစိတ်မှာကျွန်မတည်လို့ဖြစ်တယ်တဖြည်းဖြည်းနဲ့ကျွန်မအချိန်ကနေအစ်စ်လာလူပါတော်နဲ့ခဏလေးတည်တယ်နော်ကျွန်မကြော်ခဲ့လို့တည်တယ်တဖြည်းဖြည်းအဲ့ဒါရှုလို့သိနေရတော့ဘူးဒီခါတော့ရောက်တဲ့အချိန်မှာကျွန်မသိတယ်ကျွန်မအသက်ကထွက်ခံနေပြီဆိုတော့ကျွန်မသိတယ်အဲ့ချိန်မှာကျွန်မဘာလုပ်လဲဆိုတော့ကိုတော့ကိုတော့စီကိုကျွန်မဒီတိုင်းပြန်လာချင်ဘူးကိုတော့ကြားခင်ကျွန်မဒီတိုင်းပြန်လာချင်ဘူးကိုတော့ခိုင်းတဲ့အလုပ်ကိုတော့မဖြစ်သေးဘူးကိုတော့မခေါ်နဲ့မပြန်ချင်ဘူးဒီတိုင်းကျွန်မဒီတိုင်းပဲဖရာကိုစကားပြောတာဖြစ်တယ်ဒီကနေ့မက်ဆေ့တဲ့ကိုပြားခင်မှာခိုင်းတယ်။တချင်းနှုတ်ယူစမှာနေပြီးတော့မှအာတချို့မိသားစုတွေငေါ့ဟိုသူစာမလဲကြားရတယ်ဆရာမလေးန
yang mati jam sini. Juga semua panggung bisa kama ngerti bu. Tini aci dulu ya rumah. Sebelum ah, nanti lo be, nanti ini lo pasin asisin ini lo. Nanti kaca, tini. Pihaki, beni ama beni ni, jauh jauh. Pihaki ya elu lo kutin tipu lo. สิ่งที่เราทำเนี่ยมาที่เดียวเฉยๆลูกมาแล้วที่แค่เจ้าหนี้เนี่ยเนาะจุ๊บสมาร์ทเป็นลูกตัวโตเนี่ยมาที่มาเรื่องลูกมาหมดว่าสิมาเรื่องลูกมาหมดหลอกมาจริงๆมาที่ยาเรื่องเป็นลูกมาหมดเขาทำไมเนี่ยที่ชี้เนี่ยเนี่ยเป็นมาพยายามที่แค่เรื่องลูกมาพาเลยพยายามที่แค่เสียชีวิตเนี่ยพาเลยอะไรอะไรอย่างเงี้ยทีนี้เสียงนั่นจะเป็นจุ๊บมาลูกตัวใหญ่เส้นของลูก จะมาเจอเนี่ยเนาะเงี้ยบาดเลยโซ่ทีนี้จะมาเนาะเอเชียมาที่มาที่ออสเซียนจีพยายามเพื่อจะมาเรื่องนี้เนาะจะมาเชื่อมีบ้านในกลุ่มมาดึงเงี้ยพาไปเชื่อพยายามเก็บไปทาร์เลยแต่จะพยายามเก็บไปทาร์เลยส่วนซ่าพยายามเก็บไปทาร์เลยสิ่งเสียพยายามเก็บไปทาร์เลยเนี่ยพยายามเก็บไปทาร์เลยออสซ่าป่าจุดเลยพยายามเนี่ยจุดตัวมาทุกทีทีนี้ป่า จะมาจะมาเรียกพักเนี่ยอันหนึ่งวงการเนี่ยเด็กเด็กจะมาเรียกอันเด็ดอันเทมาเนาะพยายามจะเอาตัวมาทำมาดูดิฉันเนาะแต่ช้าอย่างก็อย่างแต่ช้าก็อย่างเนี่ยเริ่มเสพผู้ชายไปเช่นแต่ช้าก็อย่างเนี่ย
Ini, ah, kau misi lori. Juga senami, siapa ini? Alung alung kau bela aku, alung alung yang lain, tak boleh juga ni. Jomai, juga senami, nampak aje. Jom saya ni, saya ni aje sih. Nampak aje malay, sih dia, masih dia, masih guru macam ni.